ကျွန်တော်တို့ရောက်ရှိနေတဲ့နေရာကတော့ပြည်တွင်းရင်ပြင်နဲ့နည်းနည်းတူတဲ့နေရာလေးတစ်နေရာပေါ့ဒီနေရာလေးမှာအရန်ပါရတယ်ချင်းလောက်လို့လည်းအကောင်းဆုံးနေရာလေးတစ်နေရာဖြစ်တယ်ဟုတ်ကျွန်တော်အရင်ကနေဘွားတော်တတိယပါနေဘွားတော့ဆိုရင်ကျွန်တော်ရဲ့ကျွန်တော်ပေါ်လာတယောက်ဒီချင်းလို့လာကြတာဒါပေမဲ့ဒီကောင်ကတော့မရှိတော့ဘူးဒီကောင်မရှိတော့ဘူးဆိုတာကဒီကောင်ကဘယ်ရောက်သွားတယ်လဲမသိဘူးကျွန်တော်တို့လည်းမတွေ့ဖြစ်တာတော်တော်ကြာသွားငယ်တော့2တန်းတော့အရွယ်တော့ပေါ့ခုဆိုရင်ဒီကောင်လည်းမတွေ့တာဆိုစနေကျော်တော့ရှိပြီဒီကောင်ဘယ်ရောက်သွားတယ်မသိဘူးကျွန်တော်လည်းမတွေ့တော့ပါဘူးခုဆိုရင်ကျွန်တော်ခုမြဟင်းပေါ်ကိုကျွန်တော်လမ်းလျှောက်ပြပါမယ်အိုးဆိုင်လာဆိုပြေးနာတဘောရဲ့ဒီအကြီးကလှပနေရတယ်တခါလေကျတော့စဉ်းစားမိတယ်ငါဘာလို့တဘောတရားကြီးနဲ့စီးမျောလို့မရနိုင်ရလဲဆိုပြီးတော့စဉ်းစားမိတယ်လက်ဖက်ရစကိုအလုပ်တယ်ကိုယ့်အတွက်ကိုအချိန်မပေးနိုင်အောင်အဲ့လိုမျိုးဖြစ်ခုကျွန်တော်နောက်ပိုင်းကတော့ကျွန်တော်လည်းကိုယ့်အတွက်အခုအချိန်ပေးအောင်လုပ်တယ်အားတဲ့ချိန်လေးတွေမှာခုနောက်ပိုင်းကျအဲ့လိုလေးတွေဘယ်လိုလေးတွေရိုက်ဖြစ်လို့ကျွန်တော်စဉ်းစားရတယ်ဘာလို့ဆိုတော့လူစတော်ကတနေ့ရလူတိုင်းကတေးကြရမှာပဲလေတေးကြရမှာဆိုတော့လူစတော်ဖြစ်ရွှင်နေနဲ့တေးတော့ကောင်းတယ်လောကမှာဘီလီယံနာကြီးဖြစ်ပြီးတော့စိတ်ညစ်နေရတဲ့လူတွေကတပုံကြီးပဲလေ